Mingla Washin, Democratic Myanmar Zanga Yom Yendanya, Assisi Nugo Tolin Penida Pipare, Digni Maro, Myanmar and Sayan Drain Dre, Gabat Drain Dre, Pi, Driso Mimian Ken, Eddie Now, Natang to say Gabat Pala, Puejo, Donta Chene, Gabat the Queen to die Yoshin, Assisi Nugo Tinsabi, my Pipare Shin. ဒီကနေ့ထူးခြားသတင်းတွေကတင်ပြပေးမှာကတော့ဖန်စီခန်တိုက်ခန်ကောင်းဆောင်တုံဆန်းစုကြည်အပါအဝင်နိုင်ငံရေးအကျဉ်းသားအားလုံးကိုလွှတ်ပေးပြီးအဓိပ္ပာယ်ရှိတဲ့နိုင်ငံရေးဆွေးနွေးမှုအမြန်ဆုံးလှုပ်ဖို့ G20 ကောင်ဆောင်တွေကနှာအဖဆိုးရွားကိုတိုက်တွန်းလိုက်ပါတယ်။ကနေဒါနိုင်ငံဒိုရွန်တိုမြို့မှာကျင်းပတဲ့G20အစည်းအဝေးထုတ်ပြန်ချက်အတွင်အခုလိုတောင်းဆိုလိုက်တာဖြစ်ပါတယ်။တပိမဲ့လန်ဒန်အခြေစိုက်ပမာကမ်ပိန်း UK အဖွဲ့ကတော့ဒီလိုပုံမှန်တောင်းဆိုတာအပြင်လက်တွေ့ပါတဲ့ဆောင်ရွက်ချက်တွေဖြစ်လာအောင်အဲ့ဒီတောင်းဆိုချက်ကိုကုလသမဂ္ဂကစက်ပြီးအကောင့်ထဲပို့ဖို့လိုအပ်နေတယ်လို့ထောက်ပြထားပါတယ်ရှင်။ အမျိုးသမီးအဖွဲ့တွေကတောင်းဆိုလိုက်ပါတယ်။ဇွန်လ26ရက်နေ့တွေကဂျပန်နိုင်ငံတိုကျိုမှာကျင်းပတဲ့အစည်းအဝေးအတွင်အမျိုးသမီးများအဖွဲ့ချုပ်မြန်မာနိုင်ငံကအခုလိုတောင်းဆိုခဲ့တာဖြစ်ပါတယ်။ဥပဒေရေးရာကြွမ်းကျင်သူတွေလူခွင့်ရေးလှုပ်ရှားသူတွေနဲ့ဂျပန်နိုင်ငံရေးသမားတွေပါတက်ရောက်တဲ့အဲ့ဒီအစည်းအဝေးအတွင်စစ်အစိုးရတာဝန်ရှိသူတွေကိုတရားရုံးတင်စစ်ဆေးတဲ့ပုံစံတစ်ခုကိုလည်
အထမလိုအပ်ခိုင်းစီတာကလေးစစ်သားစုဆောင်တာနဲ့ရှင်ဆိုင်နေရရင်ဓမ္မမဟုတ်သူများရှင်ဆိုင်နေတာကိုတွေ့ရင်သူတို့အဖွဲ့စီလွတ်လပ်စွာတိုင်ကြားနိုင်တယ်ဆိုတဲ့ပညာပေးစာဆောင်တွေကိုအိုင်အယ်အိုကဖြန့်ဝေနေတယ်လို့သိရပါတယ်အိုင်အယ်အိုနဲ့စစ်ဆိုရချုပ်ဆိုထားတဲ့သဘောတူညီချက်အရာတိုင်ကြားသူတွေတိုင်ကြားမှုနဲ့ဆက်နွယ်သူတွေအထမခိုင်းစီခံရသူတွေကိုနှောက်ယှက်ပေးတာတရားစွဲလာတံပြန
season gave me, a soyaga quim be de lu, Bama Bada nebe, Pianwe nine devi, a kujango ne pagodi da rima, Pianwe nere, lu utta wiga biopia gave arish. စကိုင်းတိုင်းစလင်းကြီးမြို့နယ်လက်ပတောင်းတောင်ကျင်းဒီ2.4စီမံကိန်းကြောင့်ကျေးရွာ၄ခုရွှေ့ပြောင်းပေးရမယ်လို့သိရပါတယ်။တရုတ်နိုင်ငံပိုင်နိုရင်ကိုကုမ္ပဏီနဲ့မြန်မာစစ်အစိုးရတို့ဆွန်လ၃ရက်ကစာချုပ်ချုပ်စုအပြီးမှာအခုလိုပြောင်းရွှေ့ခိုင်းမှုဖြစ်ပေါ်လာတာလို့လည်းပြောင်းရွှေ့ရမယ်ကျေးရွာ၄ခုဖြစ်တဲ့ကန်တော်ရွာ ဝက်မေးရွာစင်တဲရွာနဲ့စီတော်ရွာသားတွေကပြောပြပါရတယ်။အဲ့ဒီတရုတ်ကုမ္ပဏီဟာလက်နဲ့ထုတ်လုပ်တဲ့ကုမ္ပဏီတစ်ခုဖြစ်ပြီးတော့လက်နဲ့ကြီးတချို့နှာအဖဆီစတင်ရောင်းချနေပြီလို့လည်းသတင်းတွေထွက်ပေါ်နေပါတယ်ရှင်။ Jangon Lee Sega Tokwa may be in Pibaki, there we go, Sulain Lati and Niga Savi, a continent sat to Gau Dome, Lutia Vare, Birinki, there we go, Jenga, Jet Naja, Gau Juni Agani, a hoot jet down down base on Yama Pippi, Nanganjavaki, there we got a Yenga Dolagani, a hoot said Dola, Piame, Lu, the Sayaga, dear we. Jinyasa, Katare, Luki Daduga Piovare, Taha on arrival visa, baby now by Gavaleki, there we away Miala Raja, Gaukana, Pianine, who let train, Dre, Trapone, be me, Birinki, Tuare, Guba, Gaukani, Dagaro, Tujani, Lule, Eddie Key, there are Piopia, Kevalish. The jam bone pocket mutan the yarn net, the assoy candayare, go pure way out hard, digging agent man, ye chose yet, Pidabi me, Jolene Metin, Pian Lup agent let me see Pianide, Lutu ye shiny got pure money. Do go pantara, digging a chow sing as yet, Pidore a tea, Jolene Metin, Matlup betara ha, Uberin a menide a dread, do go Pian Lup bathing a Lucini Ujo who got pure money. Not a town drain to Bogaro, Jindai Kayadu Guni, Yin, Town Chak Kalayare, Dunday Mune, and Eddie Paddy Wing, Gozo, Mintrone, Masana, Doye, Yugango, Jango, Domain, Kayan, Dia Yunga, Taujani, Ma, Pechalai Bari,
tapin, through no yet jamai chini halet, timakamu, loosen in my town winds, drinking jagged to, through yet the me, matting thing to up your pia kevarish. เซเว่นเดย์จานเนี่ยเตรียมดาวกูโกที่เลี้ยงจูลล์หูเนี่ยที่อาศัยขันทายาเร่ช่วงเช้ามินดามีทัตเตอร์โมอูที่กันนี่มาเลยช่วงเช้าก็ช่างมาลาบูลุเตรียมดาวดีกับพี่ว่าเร่แต่เจ้าหูกูสุไลน์ละชาวเยนนี่สีทัตเชนไลปีเอรินเดย์จานเนี่ยเนาะมินดามีกูรันลาเมลุทรูเบกับมิโอลินท่าเจ้าเซเว่นเดย์จานเนี่ยมาเอรินดาวดีกับพี่ว่าเร่ ပြီးခဲ့တဲ့မေလ19ရက်နေ့ကအင်တာဗျူးကိစ္စနဲ့ပတ်သက်ပြီးဆယ်ဗင်ဒေးချာနယ်မှာအက်ဒီတာတူကပြောပါတယ်ပြီးခဲ့တဲ့မေလ19ရက်နေ့ကအင်တာဗျူးကိစ္စနဲ့ပတ်သက်ပြီးဆယ်ဗင်ဒေးချာနယ်တရင်တော့မအေးသူဆန်ကိုရုပ်ရှင်မင်းသမီးထက်ထက်မူကကိုတိလက်ရောက်ရန်နဲ့ခဲ့တဲ့အတွက်မအေးသူဆန်ကရန်ကင်းမြို့နယ်တရားရှုံးမှာတရားစွဲထားတာဖြစ်ပါတယ်ရှင်